လာပါပတ်မြမာကနေကြိုဆိုပါတယ်ဒီနေ့မှာတော့ညီမတို့အိမ်မနေင်းနဲ့ဝင်ဝင်ရှာနိုင်မယ်အလွယ်ကူဆုံးနဲ့ဟန်မိတ်လုပ်နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်ဒီအကြောင်းလေးတွေပြောခင်မှာညီမတို့ရဲ့ပတ်မြမာကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးပါညီမတို့က online ကနေဝင်ရှာတဲ့ဟန်မိတ်လုပ်နည်းတွေ online business အကြောင်းတွေဟန်မိတ်မှာပါဝင်တဲ့ကုန်ကျန်းပစ္စည်းတွေဘယ်လိုဝယ်ယူရမလဲဈေးကွက်ထဲမှာဘယ်လိုရောင်းချတင်သွင်းရမလဲဆိုတာတွေကိုပုံမှန်တိစက်ပေးနေရဖြစ်တဲ့အတွက် notification တွေ on ထားမယ်ဆိုရင်ညီမတို့ video တစ်လေးလေးတင်တိုင်းအားလုံးစီရောက်မှာဖြစ်ပါတယ်အဲ့တော့အဆင်ပြေမယ်ဆိုရင်ဒီလိုလေးလုပ်ပေးသွားပါဦးโอเคဒီနေ့ကတော့ညီမတို့ photo frame လို့မျိုးလေးပြပြထားမှာဖြစ်ပါတယ်ခုတ်ကတ်ထားတဲ့ photo frame ပေါ့เนาะဒါနဲ့ရအဓိကပါဝင်ပစ္စည်းလေးတွေကကြတော့ info color paper ပေါ့เนาะ color paper နဲ့ရနောက်ပြီးတော့ get to နောက်ပြီးတော့ photo ခြင်းနဲ့ဒီထည့်လေးဘောင်းလေးနဲ့တက်ပုံပေးပါเนาะနောက်ပြီးတော့ get ink ကောပေါ့အခုဆိုလို့ရှိရင်ညီမတို့ဒီ photo ခြင်းနဲ့ဒီကိုထည့်ခြင်းနဲ့ဘောင်းလေးခြင်းနဲ့တက်ပုံစိုက်ရဲ့ထပ်အနည်းငယ်ကြီးတဲ့ get to ကတစ်ခုလိုပါမယ်ဒီ get to ကလိုအပ်တဲ့ဆိုတဲ့နေရာမှာညီမတို့အခုကတ်ထားတဲ့ get to ပေါ့เนาะဒီကတ်ထူပြအပြင်ကိုဒီဆိုင်မှာအလွယ်တကူမြင်လို့ရတဲ့ချက်ဖာတွေပေါ့နော်ဥမာဒီခောက်ဆဲဖာတွေပြီးတော့ဒီမုတ်ထည့်တဲ့ဖာတွေပေါ့နော်ဒီလိုဖာအကျန်းတွေပေါ့ဒီလိုဖာအကျန်းတွေကိုလည်းအသုံးပြုလို့ရပါရှင်ဒီညမှာတူ啊ဒီဒီညမှာတုံးလိုက်တဲ့ပစ္စည်းကအသားမှာပို့မယ်လို့လည်းပေါ့နော်နှာဖို့မလိုပါဘူးရှင်ပြီးလို့ရှိရင်အဲ့ထဲမှာညီမတို့ဒီ white ထားတဲ့နေရာအကုန်လုံးကတ်ကြီးနဲ့ညှက်တာဖြစ်ဖြစ်ခဲနဲ့ချွန်တဲ့ဓာတ်နဲ့ white ပြီးတော့လှိလိုက်တာဖြစ်ဖြစ်လုပ်ပြရပါမယ်ဆိုတော့လို့ရှိရင်တော့ညီမတို့ white ပြီးသားပြီညီမတို့အထက်မှာခုနထည့်ခဲ့တဲ့ဓာတ်ပုံဆိုင်ကတော့57 size လို့ခေါ်ပါတယ်ရှင်ဒီ wedding size လို့ပေါ့နော်အောက်ကညီမတို့က A4 color paper ကိုခံထားပါတယ်ဘာလို့လဲဆိုတော့ A4 color paper ညီမတို့ရဲ့ဒီ57 size မျိုးကိုသူကပတ်တူးကြတဲ့ဓာတ်ပုံပေါင်းကိုလုပ်လို့ပြောဖြစ်ပါတယ်ရှင်ညီမတို့ကဒီအထက်မှာဘောင်းလေးနဲ့ပေါ့နော်ဒီဘောင်း frame လေးကိုအကျန်းထည့်လို့ရလို့ဆိုလို့ရှိရင်ပေါ်ထုတ်လိုက်ပါတယ်အခုညီမခံထားတဲ့ကော်ကဆီလီကွန်ကော်လို့ခေါ်ပါတယ်ရှင်။ဒါလေးကဈေးကွက်ထဲမှာဝယ်ယူမယ်ဆိုလို့ရှိရင်တဘူးကို1500လောက်တော့ပေးရပါတယ်။ဒါ့အပြင်ကိုတခြားဘာကော်သုံးလို့ရလဲဆိုတော့ဆက်ကူကတ်တဲ့ကော်လည်းသုံးလို့ရပါတယ်ရှင်။ဆက်ကူကတ်တဲ့ကော်ကတော့ပို့ပြီးတော့ဈေးချိုတယ်ပေါ့နော်။အဲ့ဒါလေးလည်းသုံးပြီးလို့ရပါတယ်။ညီမတို့ဒီဘောင်ကငင်းငယ်ကြီးတဲ့ A5 မှာအော် sorry ပါ A4 color paper မှာညီမတို့ကတ်လိုက်ပါမယ်။ဒီညမှာတော့တတိယကမှာဒေါင်းလေးရဲ့ကောင်ကညီနေဖို့လိုအပ်ပါတယ်ရှင်။ဘောင်ကိုညီမတို့ကနှစ်လပပတည်းစုံလို့မှဖြစ်တဲ့ကြောင့်မလို့ဘေးနားမှာဘေးသားချန်ထားတဲ့ဘေးသားလေးတွေကတစ်ခုနဲ့တစ်ခုညီနေဖို့လိုအပ်ပါတယ်။အရင်ကအတိအကျညီစရာမလိုဘဲညီဖို့လိုအပ်ပါတယ်ရှင်။နောက်ပြီးတော့ A4 ကတည်းကမှလို့ဒီဘက်မှာအနာဆုံးလေးနည်းနည်းထွက်နေတယ်။ဒါလေးကိုလည်းညီမတို့ဖြတ်ထုတ်လိုက်ပါမယ်ရှင်။ဒီဘောင်မှာညီမတို့ကာလာပေပါကတ်တဲ့အကြောင်းရင်းကညီမတို့ဘောင်လေးကိုအလှပလေးဖြစ်အောင်ဒီလိုမျိုးလေးပြန်ပြီးတော့ဘောင်ကုတ်မှာဖြစ်တဲ့အတွက်ကြောင့်မှတ်လို့ပါဒီနေရာမှာနောက်ထပ် idea တစ်ခုဖြစ်စေချင်တာကဒီ color paper info ကိုတုံးမဲ့အစားပေါ့နော်ညီမတို့ parking ထုတ်တဲ့ဆက်ကူလေး parking ထုတ်တဲ့ဆက်ကူနှစ်လပပလေးရှိတယ်အဲ့ဒါလေးကိုလည်းတုံးပြလို့ရပါတယ်ရှင်ဒီနေရာကသူကအတွင်းရကတ်ထူကမာပြီးသားဆိုတော့အပေါ်ကအလှကတ်မဲ့ဆက်ကူကမာစရာမလိုဘူးဟောလှဖို့ပဲလိုရပေါ့နော်ဒါကညီမတို့ရဲ့ဒီဓာတ်ပုံဖောင်အဓိကပြုလုပ်မဲ့ဒီဇိုင်းလေးဖြစ်ပါတယ်ညီမကတော့ဒီနေ့ရိုးရှင်းရှင်းပန်းရောင်လေးကိုပဲလုပ်ပြသွားမှာဖြစ်တဲ့အတွက် color paper A4 ပန်းရောင်လေးကိုအသုံးပြုထားပါတယ်ခုနတိုင်းပဲညီမတို့ဘေးသားလေးကိုခြံခဲ့တဲ့အပေါ်မှာဒီကော်လေးသုံးပြီးတော့ကတ်လိုက်ပါမယ်နောက်ထပ်တစ်ခုတတိပေးနေတာကညီမတို့အတွင်းဘက်ကိုဒီလိုခောက်တဲ့နေရာမှာဒီဘေးသားပေါ့နော်ညီမတို့ frame ပေါ့ဒီ frame ကအแทဲကိုကြော်မသွားပါစေနဲ့ frame နဲ့သူက quality လောက်ကြာရင်ကြာမကြာလို့ရှိရင် frame ထက်အနည်းငယ်ပေါ့နော်အဲတီးတဲ့အပိုင်းစာလေးဖြစ်ကြပါမယ် frame ကိုကြော်ပြီးတော့အတွင်းဘက်ထိကိုခောက်ချနိုင်မယ်ဆိုလို့ရှိရင်ညီမတို့ရဲ့ဖောင်လေးကနောက်ပိုင်းမှာတိတ်မလှပါတော့ဘောနော်ညီမတို့ကကွက်တီလေးဖြစ်စေချင်ပါတယ်ရှင်ဒါကြောင့်မို့လို့ညီမကဘေးသားလေးတွေကိုဥပမာ5 cm ချန်ချင်တာလားအမမဟုတ်လက်မဝက်ချန်ချင်တာလားဒါမှမဟုတ်ဘယ်လိုခေါ်မလဲအဲ15 cm လောက်ချန်ချင်တာလားဒါမျိုးလေးကိုကွက်နေကိုအတိုင်းစာလေးလုပ်ပြီးတော့ချန်စီချင်တာဖြစ်ပါတယ်ပပတ်လေကိုညီမတို့ကော်လေးနဲ့အသုံးပြုပြီးတော့အတွင်းဘက်ကိုဒီလိုမျိုးလေးခောက်လိုက်ပါမယ်ရှင်ခေါက်လိုက်တဲ့နေရာမှာညီမတို့ကဒီလိုမျိုးတောင်တုံးမှာရှိတဲ့ဒီခောက်ဆလေးတွေကိုလည်းညီညီညာညာလေးဖောက်ပေးဖို့လိုအပ်ပါတယ်။တကယ်လို့မညီညာဘူးဖြစ်သွားမယ်ဆိုလို့ရှိရင်လည်းကော်နက်တခြားကပ်ပြီးတော့ဘေးသားတွေကိုညှက်ထုတ်ပြခါမှာဖြစ်ပါရဲ့ရှင်။ Okay ။ဒါဆိုရင်လို့ရှိရင်ညီမတို့အတွင်းဘက်မှာလွတ်နေတဲ့ဒီနားကိုဒီခလဲပေါ့နော်ဒီခလဲကိုညီမတို့တောင်းဖြတ်ခဲကြွန်ထားနေဖြစ်ဖြစ်ဗရိတ်ထားနေဖြစ်ဖြစ်ညီမတို့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ညှက်ထုတ်လိုက်ပါမယ်ဒီလိုမျိုးပါဒီလိုမျိုးလေးဖြစ်သွားပြီဆိုလို့ရှိရင်ညီမတို့ကဒီအတွင်းကပုံနေတဲ့ဒီဟာလေးတွေအကုန်လုံးကိုညှက်ပြစ်လိုက်ပါမယ်
အခုလိုညက်ကားတဲ့အကြောင်းရင်းကလည်းညီမတို့ရဲ့ frame ကိုသူကခုနကတော့အပြင်ဘက်ကနေပြီးတော့ပြန်ပြီးတော့ခောက်ပြီးပြီဆိုတော့အတွင်းဘက်ကနေပြန်ခောက်ဖို့အတွက်ကိုညှက်ထုတ်ပြတာဖြစ်ပါတယ်။ဒီလိုညှက်ထုတ်တဲ့နေရာမှာလည်းတခုတ်ချပြီးတတိပေးချင်တာကညီမတို့ရဲ့ frame ပေါ့နော်။ဘောင်ထက်တောင်းလုံပြီးတော့မညှက်ပါနဲ့။ပို့သွားမယ်ဆိုလို့ရှိရင်လည်းညှက်ထုတ်ပြလိုက်ပါ။ဒီ frame နဲ့အတိအကျနေပဲဖြစ်စေချင်ပါရှင်။ဒီမှာဆိုလို့ရှိရင်ညီမတို့လက်တန်းညှက်လိုက်တာဖြစ်တဲ့အကြောင်းမို့လို့နည်းနည်းပုံနေတာတွေ့ရမှာဖြစ်ပါတယ်။အသားလေးအနည်းငယ်ပုံနေတယ်။ပုံနေတဲ့အသားလေးတွေအကုန်လုံးညီမတို့ကက်ကြီးနဲ့ညှက်ထုတ်ပြမှာဖြစ်ပါတယ်။အဆုံးလေးလောဝါထုံနေအောင်လို့ညီညီများလည်းညှက်ထုတ်ပြီးရတော့မှာတော့ညီမတို့ခုနကအတိုင်းပဲကော်ကိုအသုံးပြုပြီးတော့ဒီဒေသလေးရဲ့အကုန်လုံးကိုကတ်လိုက်ပါမယ်။ဆီလီကွန်ကော်ရဲ့အားနည်းချက်တစ်ခုကကြတော့သူကဒီဆီလီကွန်ကော်ဆင်းဖြစ်တယ်ပေါ့နော်။ဆင်းပို့ပြီးတော့ဆီးတယ်ပို့ပြီးတော့ကတ်တယ်ဖြစ်တဲ့အကြောင်းမို့လို့ညီမတို့ညှက်တဲ့အခါမှာအရန်ကိုအားဆက်ပြီးတော့ညှက်ကမျိုးရှိနေပါတယ်။ဒါပေမဲ့ခိုင်တာတော့သူကခိုင်နေပေါ့နော်။ဒီညမှာညီမတို့ကော်ကိုဆီလီကွန်ကော်တောင်းရမယ်လို့မဆိုလို့ဆီလီကွန်ကော်အပြင်ကိုဆက်ကူကတ်တဲ့ကော်လည်းတောင်းလို့ရပါတယ်။ညီမတို့ရဲ့ဒီဖိုတိုဖရိတ်တစ်ခုလုံးမှာအသုံးပြုထားတဲ့အရာတွေအကုန်လုံးကပိတ်ဆမပါဘူး။သူကဆက်ကူပေါ့နော်။ဆက်ကူပဲအသုံးပြုထားတာဖြစ်တဲ့အကြောင်းမို့လို့ညီမတို့ဆက်ကူကတ်တဲ့ကော်တိတက်အသုံးပြုလို့ရတာဖြစ်ပါတယ်။ဆီလီကွန်ကော်ပဲဖြစ်ဖြစ်စကူကတ်တဲ့ကော်ပဲဖြစ်ဖြစ်စင်ပြေတာကိုအသုံးပြုလို့ရပါရှင်ဒါမှမဟုတ်ဒီထက်ပို့ပြီးတော့ဘတ်ဂျက်ကိုချိထားခြင်းနဲ့ဆိုလို့ရှိရင်လည်းညီမတို့ဒီဈေးထဲမှာလက်ကူကိုလိုရတဲ့ကတ်တဲ့ဆိုင်ရကတ်တဲ့ကော်လေကော်ကတ်တဲ့ကော်ဘူးတို့ကော်ထုတ်လို့ရှိရင်တော့50တရာပဲရှိရဲအဲ့ဒါမျိုးလေးကိုအသုံးပြုလို့ရပါရှင်ဒါပေမဲ့အရန်စုံလုံးအားကြီးတဲ့ကော်ဆိုလို့ရှိရင်တော့ညီမတို့ပေါက်သွားမယ်အဲ frame ကိုပေါ့နော်အရောင်နည်းနည်းတိတ်မနှဆယ်ဘူးပေါ့အကြောင်းမလို့ညီမတို့အသင့်သင့်ဈေးလုံးရှိရဲဒီဖရင်လေးကိုကတ်စီချင်ပါတယ်ကော်လေးကိုကတ်စီချင်ပါတယ်ရှင်ခုလိုမျိုးလေးတော့ကြကြလေးနဲ့ညီမတို့အတွင်းရောအပြင်ရောဒီအတွင်းရဂျက်ကိုမမြင်ရဘဲနဲ့ကာဗာဖြစ်သွားပြီဆိုလို့ရှိရင်တော့ညီမတို့ ready ဖြစ်ပြီပေါ့နော်နောက်ထပ် color paper info တစ်ခုကိုထပ်ပြီးရယူလိုက်ပါမယ်ဒါလည်း info ဆက်ပါမယ်ပြီးရခါမှာညီမတို့နည်းနည်းလေးထည့်လိုက်ပါထည့်လိုက်ပြီးလို့ရှိရင်ညီမတို့ဒီမှာအတွင်းဘက်ကပေါ့နော်ဒီခုနအလှဘက်မဟုတ်ဘူးနော်အလှဘက်မဟုတ်တဲ့အတွင်းဘက်ကိုညီမတို့ကော်တုတ်ပြီးတော့ကတ်ပါမယ်ဒီနေရာမှာတော့ညီမတို့ကခလဲတက်တက်မှမကတ်ဘဲနဲ့ညီမတို့ဒီထိတ်နားထီကိုတိုးပြီးကတ်ပါမယ်ဒီအတွင်းဘက်ကနော်အတွင်းဘက်ကဒီခုနခောက်ရလေးတွေဖြစ်နေတဲ့ဘက်မှာပဲညီမတို့ကော်တုတ်ပါမယ်ဒီမှာကအလှဘက်မှာမကတ်ပါဘူးเนาะအလှဘက်မှာကျတော့ညီမတို့အလှအတိုင်းထားမှာဖြစ်ပါတယ်ဒီနေရာမှာတော့ညီမတို့နောက်ဆုံးတစ်ခုအနေနဲ့တတိထားရမယ့်ကော်ကတ်တဲ့အကြောင်းကတော့ခုနကတော့ဆက်စင်တတိပေါ့เนาะ step 1နဲ့ step 2မှာညီမတို့၄လောက်ဆက်ဆက်တစ်ခုလုံးကိုကော်တုတ်ခဲ့တယ်ဒုတိယအချိန်မှာလည်းကော်အပြည့်တုတ်ခဲ့တယ်ဒါပေမဲ့ဒီတတိယမြောက် step 3မှာကျတော့ညီမတို့ကော်အပြည့်မတုတ်ခဲ့ねလေးဘက်ရှိတဲ့နေရာမှာ၃ဘက်ကိုပဲကော်တုတ်မှာဖြစ်ပါတယ်ထိပ်ပိုင်းတစ်ဖက်ကိုတော့ညီမတို့ဟိုထားခဲ့မှာပေါ့နော်ခြံထားခဲ့မှာဖြစ်ပါတယ်ဘာလို့လဲဆိုတော့အဲ့ဒီနေရာနေညီမတို့ရဲ့ဓာတ်ပုံကိုအထောက်အတင်းပြုလုပ်มาဖြစ်ပါတယ်။ဓာတ်ပုံကိုဒီဓာတ်ပုံတဘုံမဟုတ်ဘဲနဲ့တခြားဓာတ်ပုံတွေကအလဲလဲပြုပြီးထည့်လို့ရအောင်ညီမတို့အပေါက်တစ်ပေါက်တော့ခြံထားခဲ့ရမှာဖြစ်ပါတယ်။ဒီနေ့မှာပြောရတာပဲရှစ်တုံကောကဒီလိုမျိုးကောအထဲကိုပြန်ပြန်ရောက်သွားတဲ့ဒီ problem လေးတခုတော့ရှိရဲ့ဒီဟာကိုညီမတို့တခြားလေးပေါ့နော်လုပ်ပြဖို့လိုအပ်ပါတယ်ဒါဆိုရင်ညီမတို့ဒီ၄ဘက်ရှိတဲ့ဘက်မှာညီမက၃ဘက်တိတိကိုကတ်မှာဖြစ်ပါတယ်ထိပ်ပိုင်းရဲ့ဘေးရဲ့နှစ်ဖက်ရှိပြီနော်နှစ်ဖက်ရှိပြီနောက်ပြီးတော့ဒီဘက်ကထိတ်တစ်ခုတော့ညီမတို့ခြံခဲ့မယ်၃ဘက်တိတိပဲကတ်ပါမယ်အဲ့နေရာကအရန်ရေးကြည့်ပါရနော်၄ဘက်လုံးကတ်လိုက်မယ်၄ဘက်လေးလံကတ်လိုက်မယ်ဆိုလို့ရှိရင်တော့ညီမတို့ဓာတ်ပုံထည့်ဖို့အတွက်နေရာမရှိတော့ပါဘူးနေရာမရှိတော့ဘဲနဲ့ညီမတို့ပြန်ပြီးတော့ဒီဓာတ်နဲ့ခွဲချောင်းပေးရမယ်ဆိုရင်တော့ဒီဓာတ်ပုံ frame လေးကအလှပြတ်သွားမှာပေါ့နော်ဒါကြောင့်မလို့ဒီညီမလုံးဝသတိထားရပါမယ်ဒီဘက်မှာ၃ဘက်ပဲကတ်ရမှာဖြစ်ပါတယ်ပြီးရခါမှာတော့ညီမတို့ဒီလုံးဝကော်မကတ်ထားတဲ့ဘက်ပေါ့နော်ကော်မကတ်ထားတဲ့ဘက်ကနေပြီးတော့ထိပ်ပိုင်းထိတ်တက်တဲ့ A4 ထိတ်တက်တဲ့မှာထားပြီးတော့ညီမတို့တိတိကျကျလေးကတ်လိုက်ပါမယ်။ဒီကတ်တဲ့နေရာမှာလည်းစောင်းနေလို့မရဘူး။ဟိုပုံနေလို့မရဘူးပေါ့နော်။တိတိကျကျတခြားလေးကတ်ပြီးလို့လိုအပ်ပါလေ။ဒီကတော့ကော်မကတ်ထားတဲ့ဘက်ကိုညီမတို့ထိပ်ဘက်မှာထားပါမယ်။
ဒီမှာတော့ညီမတို့ရဲ့နောက်ဆုံးအထောက်အကူလိုပြောရပါတယ်ဒါကြောင့်မလို့တတိတက်တက်လေးနဲ့ဘုံဝမဆုံးမပြေစီကိုတတိထားပါမယ်ပေါ်ကန်တဲ့လူကနောက်တော့ချင်းဒီလက်တွေတက်ဖို့လိုအပ်တယ်เนาะလက်တွေတက်မယ်စက်ကူလက်လာဒီပေါ်မှာဒီကော်ရာတွေလက်ရာတွေနောက်ပြီးစီးအယောင်တွေစုံသွားမယ်ဆိုလို့ရှိရင်ကိုပြစီကအဆောင်ပြေးတာပဲဖြစ်ဖြစ်ဒီရောင်းနှောင်းဝင်ဖို့အတွက်ကိုပဲဖြစ်ဖြစ်မျက်နှာတာမပြီးတော့ဘူးပေါ့နော်အခုညီမလုပ်ပြနေတဲ့ဒီ photo frame လေးဟာဆိုလို့ရှိရင်ရိုးရှင်းပြီးလွယ်ကူတယ်ညီမတို့ကရိုးရှင်းဆုံးနဲ့လွယ်ကူဆုံးနည်းလမ်းလေးတွေပဲအမြဲတမ်းပြပြပေးနေတာဖြစ်လို့ရိုးရှင်းရှင်းလေးကိုပဲရွေးထားပေးမယ်ဒီအခုကြည့်နေတဲ့ညီမတို့ရဲ့ဒီ fan တွေထဲမှာဆိုလို့ရှိရင်ဒီထက်ပိုပြီးတော့ idea ဆန်းဆန်းပေါ့နော်ပြီးလို့နိုင်အောင်မယ်ဒီ color paper ကို color paper အစား packaging စက်ကူလေးတွေဒါမှမဟုတ် handmade ထားပေါ့နော်ထားတော့ handmade စက်ကူတွေအထပလေးတွေကိုအသုံးပြုနိုင်မယ်ဆိုလို့ရှိရင်တော့ပို့လှပတဲ့ဒီ photo frame လေးတစ်ခုထွက်လာမှာသိကြပါတယ်ရှင်။ဒီမှာကတော့ဒီလေးတွေပေါ့နော်စက်ကူပေါ်မှာပဲအလားစင်မှုအတွက်ကိုဆံမျိုးလေးရွေးချယ်ထားပါတယ်ရိုးရှိရှိနေပါပဲ။နောက်ကိုညီမတို့ခုနအတိုင်းပဲ comment တက်လိုက်ပါမယ်။ဒီနေရာမှာညီမတို့ play စီလေးရှိနေဆိုရင်လည်းရပါမယ်။အားလုံးကိုစိတ်လေးကြောက်လေးညောင်းမို့ပို့ပေါ့နော်။အခု customer ကိုကိုအပ်ထားတဲ့ design ပေါ့ design ကိုဒီပေါ်မှာပြလုပ်ပေးမယ်စိတ်ကြိုက် customize design ကိုပြလုပ်ပေးနိုင်မယ်ဆိုလို့ရှိရင်လည်းဒီလို photo frame လေးတွေရောင်းချောင်းဝင်တဲ့ photo frame လေးတွေဖြစ်သွားမှအမှန်ပဲဖြစ်ပါတယ်ဆက်ဆိုလို့ရှိရင်ဒီမာရိုရဲ့မာနေငယ်ဈေးကွက်ထဲမှာဒီဒီလိုမျိုးပေါ့နော် handmade photo frame လေးတွေအရင်ဖြစ်စားလာတယ်အထံမျိုးလေးတွေကိုဈေးကွက်ထဲမှာလည်းရောင်းချလာတာကိုတွေ့ရတယ်ပေါ့နော်အဲ့နေရာမှာညီမတို့က color လေးတွေ design လေးတွေပဲပွဲသွားတယ်ပေါ့နော်ကျန်တာအကုန်လုံးကလုံရုပ်လုံးစင်ကတော့အခုပြလုပ်ပြသွားတဲ့အတိုင်းပဲဖြစ်ပါတယ်ဒီ photo frame ကိုဈေးကွက်ထဲမှာဝင်အောင်ရောင်းချနိုင်မယ်ဆိုလို့ရှိရင်တော့ဒီကိုသုံးတဲ့ကတ်ထူမျိုးစာနောက်ပြီးတော့ကိုသုံးတဲ့ဒီစက်ကူရဲ့ဒီ paper ရဲ့အလှပပေါ့နော်ဒီနောက်ပြီးတော့အပေါ် decoration design လေးပေါ့မူတည်ပြီးတော့ဈေးမျိုးမျိုးရောင်းချနိုင်မှာဖြစ်ပါတယ်ညီမတရားလောက်တော့ဒါမျိုးကြီးဆိုလို့ရှိရင်အနည်းဆုံး3500 5000မှာနေစပြီးရောင်းချနိုင်တာဖြစ်ပါတယ်အားလုံးပဲညီမတို့ channel လေးကမိဆိုတို့အတွက်အကျိုးရှိမယ်ဆိုလို့ရှိရင် channel လေးကို subscribe လုပ်ထားမယ်ခေါင်းလောင်းလေးလုပ်ထားမယ်ဆိုလို့ရှိရင် notification ဝင်တိုင်းညီမတို့ video တက်လေးတွေကိုတွေ့ရှိရမှာဖြစ်ပါတယ်